ဟုတ်မင်္ဂလာပါဒီနေ့ကတော့ကျွန်တော်တထောင်နဲ့ကနေတထောင်နဲ့ပြောင်းနေနေလေးပြောပြအောင်ပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်လောက်ရမှာဗီဒီယိုတစ်ပုတ်ရိုက်ဖို့လိုပါမယ်ကျွန်တော်အဒီကရိုက်တဲ့အခါပေါ့နော်ဟိုကင်မရာညင်ရပါမယ်လက်ကညင်ရပါမယ်တေချာကြည့်ကြည့်ပေါ့နော်နောက်ပြီးတော့ကျွန်တော် CapCut ဆိုတဲ့ software လေးလိုပါမယ် CapCut ထည့်ဝင်လိုက်ပါဝင်ပြီးတော့ new project ဆိုတဲ့ဟာလေးတွေ့ပါမယ်အဲ့ဒါဖိလိုက်ပါပြီးတော့ကိုလိုချင်တဲ့ဗီဒီယိုပေါ့နော်ခုနရိုက်ထားတာလုပ်ပြီးတော့ edit ကိုဖိလိုက်ပါ Okay ကျွန်တော်အခုဆိုအထည်ရောက်သွားပြီပေါ့နော်ထည့်ရောက်သွားပြီဆိုရင်ကျွန်တော်ကဒီတထောင်နဲ့ဟိုပေါ့နော်ဒီဘားတန်းနဲ့ချွေပြီးတော့ဟိုဝါးသွားအောင်ပေါ့နော်ဝါးတဲ့နေရာလဲရအောင်ဒီကျွန်တော်ကချွေပေးမယ်အဲကျွန်တော်ဝိုင်းပြထားရယ်နော်အဲ့မှာရောက်တာနဲ့ကျွန်တော်က supply ဆိုတဲ့ဟာလေးနဲ့ဖြတ်ချလိုက်မယ် Okay နောက်ဆိုအဲ့နာအဲ့နာမှာဖြတ်လိုက်ပေါ့နော်နောက်ထပ်ကျွန်တော်ချွေမယ်အာနောက်ထပ်တထောင်နဲ့ပေါ့နော်တထောင်နဲ့လဲခုနကလိုပဲအဲ့ဒါဝါးသွားတဲ့နေရာရောက်ရင်အဲ့မှာ supply လေးနဲ့ဖြတ်လိုက်မယ်ဖြတ်ပြီးတာရင်ကျွန်တော်ဂျားမှာရှိနေရောပေါ့နော်မလိုတဲ့ဟာ delete လုပ်လိုက်မယ်အဲ့ဆိုကျွန်တော်ကပြန်ပြီးကြည့်ကြည့်ရအောင်ပေါ့နော်အဲအမအဲပြောင်းသွားပြီပေါ့နော်ဖီတာဆိုတဲ့အရာတွေဝင်ပြီးတော့ပေါ့နော်ကာလာတွေပါတယ်ချိန်လို့ရတယ်ပေါ့နော်ကိုလိုချင်တဲ့အကြောင်းတွေပေါ့အမရွေးလို့ရတယ်ပေါ့ကျွန်တော်ကတော့ဟာမရွေးတော့ဘူးပေါ့နော်ဒီတိုင်းပဲထားလိုက်မယ်အမနောက်ထပ်ကျွန်တော် adjust ဆိုတဲ့အရာတွေပါတယ်ပေါ့နော်အမကာလာအလင်းမောင်တော့ပါတော့ချိန်လို့ရတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒီဗီဒီယိုတပုတ်လုံးရဲ့ကာဘာရွေးမှာပေါ့နော်အဲအကြောင်းမှာကျွန်တော်ပြထားတဲ့ကာဘာဆိုတဲ့အထည်ဝင်လိုက်မှာပေါ့နော်အထည်ဝင်ပြီးတော့ကျွန်တော်ကဘယ်ဟာလူတွေကိုမြင်စီရှင်လဲပေါ့နော်ဒီဗီဒီယိုမမြင်ခင်နေပြီးတော့ကျွန်တော်ကာဗာအနေနဲ့ပေါ့နော်အဲ့လိုမျိုးရွေလို့ရတယ်ပြီးရင်ကျွန်တော် save ဖြေလိုက်မယ်အကုန်လုံးပြီးပြီးဆိုတာနဲ့ဒီမှာဟိုဘေးအမြားလေးပေါ့နော်အဲ့ဆေးတာပေါ့နော်ဗီဒီယိုဆေးမှာပေါ့နော်အဲ့လည်းဖြေလိုက်ပေါ့ဖြေလိုက်ရင် तू ကဒီမှာသွားမှာပေါ့နော်တရားရီသွားမှာအဲ့ဒီမှာဟိုတခုလောက်ရမှာဘာမှမလုပ်ဘူးနဲ့ဒီတိုင်းထားလိုက်မှာပေါ့နော်ဒီပြီးအောင် finish ဖြစ်အောင်လေးစောင့်လိုက်ရမှာပေါ့နော်โอเคအကုန်လုံးအဆင်ပြေရပါစေเนาะ